လူပေါင်းများစွာရဲ့တပ်ဝင်စီစဉ်တွေကိုပြက်စီစေခဲ့တဲ့နာဂေးမုံတိုင်းတိုက်ခတ်ခဲ့တာကတော့ဒီကနေ့မှာကိုနှစ်ပြည့်ပါပြီ။တချင်ကနာဂေးတန်ကိုလူလဲခံခဲ့ရပြီးထိကျအပြင်းဆုံးမျိုးတစ်မျိုးဖြစ်ခဲ့တဲ့လက်ပုတ်တာမျိုးဟာဆိုရင်တော့ဒီကနေ့မှာမုံတိုင်းကြောင့်တည်ဆုံးခဲ့သူတို့ရဲ့မိသားစုဆွေမျိုးတွေကိုကောင်းရမွန်ရာရောက်ပါစေကြောင်းလူထာနာတွေပြုလုပ်နေကြတာပါ။ပြည်စဉ်
送到这里，要不要？要紧。မျိုးနယ်တာဝန်ရှိသူတွေနဲ့ဂျမ်မီရပ်ဖားတွေပူးပေါင်းပြီးတန်ငါတွေကိုစွန်ဝိတုသင်္ကန်းကပ်လှုပ်ပြီးတော့ကွေလွန်သူတွေအတွက်အမျှအတံပေးဝေခဲ့ကြတာပါပြည်သားစုဝင်၁၂ဦးပျက်စီးခဲ့ရတဲ့အဖွားတော်ကြီးတွေကဒီကနေ့မှာတော့သူမိသားစုဝင်တွေအတွက်သင်္ကန်းကပ်လှုပ်ခဲ့တယ်လို့အနေမထိုင်သေးတဲ့သူခန်းစားချက်တွေကိုလည်းအခုလိုပြောပြပါဗျာရှာလို့ကွေလို့ရတဲ့ဟာရှိတယ်ဟောလေအဲ့ဒါတမီးတွေဒီသားလေးတွေလည်းညှို့ပြုတ်သွားတာဟုအကုန်လုံးအဲ့ဒီဘာလို့အခုဒီနေ့ဆိုချင်အင်မတန်ဝမ်းမြမ်းမှာအဲမခံစားနိုင်ရဲ့ရည်ရည်လေးတွေကြာပါတယ်အကွာအစ်စ်လိုပဲပြန်ပြန်ဖြစ်တယ်ခံစားရတယ်တည်တော်သူကြာရင်မေးဆိုပေမဲ့ဒီလိုနည်းမျိုးရောက်ရင်တော့နားခဲ့လေနှစ်ပတ်လေသလိုသူတို့ရင်ထဲကဝေဒနာတွေကလည်းနှစ်စဉ်အစ်စ်ပြန်ဖြစ်နေတာပါ